မင်္ဂလာပါရှင်။အေယဝတီတိုင်းအနီးကပင်လယ်ပြင်မှာဆက်ပြတ်နေတဲ့ဆက်လီပေါ်ကဖမ်းမိထားတဲ့ရိုဟင်ဂျာ82ယောက်ကိုလပုတာခရိုင်တရားရုံးကထောင်ဒဏ်5နှစ်စီချမှတ်လိုက်ပါရယ်။မွန်ပြည်နယ်ဘီလင်းမြို့နယ်တောက်ရက်ကျေးရွာရန်ကုန်မော်လမြိုင်ကားလမ်းမမှာဖြစ်ပွားခဲ့တဲ့နှစ်ဖက်ပြစ်ခတ်မှုဖြစ်စဉ်အတွင်းခရီးတွားပြီးတူ4ယောက်ဒဏ်ရာရရှိခဲ့ပါရယ်။စကောက်စီတပ်နဲ့ကချင်လွတ်လပ်ရေးတမတော် KIA တို့အကြားစစ်ရေးတင်းမာမှုတွေဆက်ရှိနေပြီးစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်လာမှုတွေကြောင့်လဲတိုက်ပွဲဆက်လက်ပြင်းထန်လာနိုင်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KNO ကပြောပါတယ်။ဧရာဝတီတိုင်းအနီးကပင်လယ်ပြင်မှာဆက်ပြတ်နေတဲ့ဆက်လီပေါ်ကဖမ်းမိထားတဲ့ရိုဟင်ဂျာ82ယောက်ကိုလပုတ္တခရိုင်တရားရုံးကထောင်ဒဏ်5နှစ်စီချမှတ်လိုက်ပါတယ်။ဆက်ပြတ်နေတဲ့ဆက်လီပေါ်ကရိန်ဂျာအမျိုးသား68ယောက်အမျိုးသမီး9ယောက်ကိုစက်တင်ဘာလ22ရက်နေ့ကအမိန့်ချလိုက်တာဖြစ်တယ်လို့တရားရေးဌာနကဝန်ထမ်းတစ်ယောက်ကပြောပါရယ်။ထောင်ဒဏ်5နှစ်စီချခံလိုက်ရတဲ့ရိန်ဂျာ82ယောက်ဟာပြီးခဲ့တဲ့ဩဂုတ်လ4ရက်နေ့ကလပုတ္တာမြို့နယ်ပြင်စလူမြို့ဒေသအတွင်းရှိကိုင်းတောင်ကျေးရွာနဲ့လေးမိုင်ခန့်အကွာပင်လယ်ပြင်မှာဆက်ပြက်ပြီးကြောက်ချရက်နာနေတဲ့ဆက်လီပေါ်ကဖမ်းမိထားတဲ့ရိုဟင်ဂျာတွေဖြစ်တယ်လို့ဆိုပါရယ်။အဲဒီရိုဟင်ဂျာ82ယောက်ဟာဘင်္ဂလားဒေ့ရှ်နိုင်ငံသားတွေဖြစ်နေတာကိုစစ်ဆေးတွေ့ရှိခဲ့ရတယ်လို့မြန်မာပင်လယ်ပြင်ရေပိုင်းနှက်ထဲမှာဖမ်းဆီးရမိထားတဲ့အတွက်အမျိုးသားမပုံတင်တဲ့လူဝင်မှုကြီးကြပ်ရေးအဥပဒေပုံမှ63ကားကြီးနဲ့အရေးယူလိုက်တာဖြစ်တယ်လို့တရားရေးဌာနဝန်ထမ်းကပြောပါရယ်။မွန်ပြည်နယ်ဘီလင်းမြို့နယ်တောက်ရက်ကျေးရွာရန်ကုန်မော်လမြိုင်ကားလမ်းမှာဖြစ်ပွားခဲ့တဲ့နှစ်ဖက်ပြစ်ခတ်မှုဖြစ်စဉ်အတွင်းခီးတွားပီတူ၄ယောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံနဲ့လူမှုကေဆယ်ရေးအဖွဲ့တွေကပြောပါတယ်။တောက်ရက်ကျေးရွာအနီးမှာရှိတဲ့စကောက်စီစစ်စေးဂိတ်ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ပီတူကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်ဖွဲ့တွေပြီးခဲ့တဲ့စက်တင်ဘာလ21ရက်နေ့ကတွားရောက်တိုက်ခိုက်ရာမှာနှစ်ဖက်အပြန်လန်ပစ်ခတ်မှုဖြစ်ပွားခဲ့ပါတယ်။နှစ်ဖက်ပစ်ခတ်မှုအတွင်းခီးတွားမော်တော်ယာဉ်နှစီးဂျာညက်ပစ်ခတ်ခံခဲ့ရတာကြောင့်အမျိုးသမီးတယောက်အပါအဝင်အရက်တာ4ယောက်ကြီးစံထိမှန်တန်းရာရရှိခဲ့တယ်လို့လူမှုကေဆယ်ရေးအဖွဲ့တာဝန်ရှိသူတယောက်ကဆိုပါတယ်။ကြည်စံထိမှန်ဒဏ်ရာရရှိခဲ့တဲ့ခီးတွားပီတူ၄ယောက်ကိုလူမှုကေဆေးရဲ့အဖွဲ့ကဘီလင်းပီတူစေယုံကိုပို့ဆောင်ထားတယ်လို့ဒေသခံတွေကပြောပါရယ်။နှစ်ဖက်အပြန်လန်ပစ်ခတ်မှုကြောင့်ရန်ကုန်မော်လမြိုင်ကားလမ်းယာယီပိတ်ဆို့မှုဖြစ်ပွားခဲ့ပြီးခီးတွားကားတွေရာနဲ့ချီပိတ်မိခဲ့ရာည၄နာရီလောက်မှာကားတွေပုံမှန်အတိုင်းပြန်လည်သွားလာနိုင်ခဲ့တယ်လို့ဒေသခံတွေကဆိုပါရယ်။စရနာတိန်ကာလာတွင်ဘီလင်းမြို့နယ်ရန်ကုန်မော်လမြိုင်ကားလမ်းတစ်လျှောက်မှာခီးတွားကားတွေမကြာခဏပြစ်ခတ်ခံရပြီးခီးတွားပီတူတွေထိခိုက်သေဆုံးမှုလည်းရှိနေခဲ့တယ်လို့ဆိုပါရယ်ဒီတဲ့င်းကိုလွတ်လပ်တော်မွန်တဲ့င်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်အတွင်းမှာစစ်ကောင်စီတပ်နဲ့တအောင်တပ် TNL တို့တိုက်ပွဲဆက်လက်ပြင်းထန်နေတာကြောင့်မြို့မြိုင်မှာထိမှန်ထားတဲ့အမျိုးသမီးငယ်တယောက်အပါအဝင်စစ်ပေးဆောင်တရားကျော်ဟာပန်ခမ်းရွာဖုံးကြီးကျောင်းကိုထွက်ပြေးတင်းရှောင်နေကြရပါတယ်။မူဆယ်မြို့နယ်ဆယ်လန့်သိန်းလုံးပန်ခမ်းကျေးရွာအုပ်စုမှာစစ်ကောင်စီတပ်နဲ့တအောင်တပ် TNL တို့စက်တင်ဘာလ18ရက်နေ့ကစပြီးလက်ရှိအချိန်ထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေကြတာဖြစ်ပါတယ်။တိုက်ပွဲအတွင်းလက်နက်ကြီးကျောင်းစေကျော်တပ်မင်းကလေးတဦးဒဏ်ရာရရှိခဲ့တယ်လို့မူဆယ်ဒေသခံတဦးကပြောပါရယ်တိုက်ပွဲအတွင်းနှစ်ဖက်တပ်တွေကလက်နက်ကြီးတွေနဲ့အစမပြတ်ပစ်ခတ်နေကြတာကြောင့်ရွာတူရွာသားအများစုကတော့ရွာထဲမနေရတော့ပဲထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဆိုပါရယ်လက်ရှိပန်ခမ်းရွာဖုံးကြီးကျောင်းမှာရောက်ရှိနေတဲ့စစ်ပေးရှောင်တွေထဲမှာကလေးတွေအများအပြားပါဝင်နေပြီးအများစုကအမျိုးသမီးနဲ့ကလေးငယ်တွေဖြစ်နေတယ်လို့မူဆယ်မြို့နယ်စစ်ပေးရှောင်ကုညီရဲအတင်းကပြောပါရယ်ဒီတဲ့င်းကိုရှမ်းတန်တော်စင်တင်းဌာနကပေးပို့ထားတာဖြစ်ပါတယ်။စည်ရီပြိပခါကြောင့်စိုက်ပျိုးမှုရပ်နာခဲ့ရတဲ့ရခိုင်ကလယ်မြေတချို့မှာအခုနှစ်ပြန်လည်စိုက်ပျိုးလာနိုင်ပါတယ်။ရခိုင်ဒေသမှာတိုက်ပွဲဖြစ်ပွားခဲ့တဲ့နေရာတွေအပါအဝင်လက်နက်ကင်တပ်စခန်းတွေအနီးမှာရှိတဲ့နေရာတစ်ဝိုက်ကလယ်ယာမြေတွေကိုအရင်နှစ်ကစိုက်ပျိုးနိုင်တာမရှိခဲ့ပေမဲ့လည်းအခုနှစ်မှာအနည်းငယ်ပြန်လည်စိုက်ပျိုးနိုင်ခဲ့တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ဒေသအတွင်းစည်ရပရိပခတွေရော့ကျနေတာကြောင့်အခုလိုစိုက်ပျိုးနိုင်တာဖြစ်ပြီးရသိတောင်ဘူဒီတောင်ကြောက်တော်မြန်ဦးစားတဲ့
ရခိုင်မြောက်ပိုင်းကမြို့နယ်တချို့မှာလယ်မြေတွေကိုဒေသခံတွေကအရေးစွန်ကစိုက်ပျိုးလုပ်ကင်နေကြတာဖြစ်ပါတယ်။မြို့ဦးမြို့နယ်သမိုင်းဝင်တင်းချစ်တောင်ဖျားတောင်နဲ့လင်းမွေတောင်ပေါ်မှာစစ်ကောင်စီတပ်က2019ခုနှစ်ကစပြီးလက်ရှိအချိန်ထိတပ်ဆွဲနေရာယူထားပါတယ်။တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ပေးရှောင်စခန်းရောက်လေသမားတွေမှာလည်း၃နှစ်ကျော်ကြာတဲ့အချိန်လေယာဉ်လုပ်ငန်းကိုရပ်နားခဲ့ရပါတယ်။အခုနှစ်မှာဒေသအတွင်းစစ်ရေးပြည်ပခါတွေရော့ကျနေတာကြောင့်လေယာဉ်မြေတွေကိုပြန်လည်ဖြစ်တင်စိုက်ပျိုးလာနိုင်တာလည်းဖြစ်ပါတယ်။လေသမားတွေမှာစစ်ကြံလက်နက်ကိုကြောက်လန့်ပေမဲ့လည်းစာဝတ်နေရအစဉ်ပြေစီဖို့အတက်အာမခံမရှိဘဲလုတ်ကန်နေကြရတာလည်းဖြစ်တယ်လို့တောင်တူတွေကပြောပါတယ်။ရခိုင်ပြည်အတွင်းလေအေကစုစုပေါင်း12တိန်ခွဲကျော်ရှိပြီးပြီးခဲ့တဲ့2022ခုနှစ်မှာလေအေက9တိန်လောက်ပဲစိုက်ပျိုးနိုင်ခဲ့တယ်လို့ဆိုပါရယ်အခုနှစ်မှာလေအေကပေါင်း9တိန်ကျော်စိုက်ပျိုးနိုင်ခဲ့ပြီးပြီးခဲ့တဲ့နှစ်ကမစိုက်ပျိုးနိုင်ခဲ့တဲ့လေယာမြေတွေကိုလည်းဖြည့်တင်းစိုက်ပျိုးနိုင်ခဲ့တယ်လို့ရခိုင်ပြည်လုံးဆိုင်ရာတောင်တူလေသမားတမကရဲ့စည်ရင်းတွေမှာဖော်ပြထားပါရယ်ဒီသတင်းကို DMG တည်င်းဌာနကပေးပို့ထားတာဖြစ်ပါရယ်စကောက်စီတက်ကကီနီပီနယ်ကိုအင်အားအလုံးရင်းနဲ့ပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ဒီလိုတိုက်ခိုက်တာဟာဘလို့ရွယ်ချက်ရှိပါသလဲ။ကီနီအမျိုးသားများကကွယ်ရေးတပ် KNDF ကဘလို့တုံးတက်ထားတယ်လဲဆိုတာကိုဇိုဝေကတင်ဆက်ပေးထားပါတယ်။ကီနီပီနယ်ကိုစစ်ရေးအယအောင်နိုင်ခဲ့ရင်တခြားပြည်နယ်တွေရဲ့တိုက်ခိုက်မှုတွေဟာရက်တက်သွားနိုင်တယ်ဆိုတော့စစ်ရေးဗျူဟာအယချင်းချောက်တဲ့သဘောနဲ့စေကောင်စီတက်ကကရနီပြည်နယ်ကိုပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ KNDF ဒုစစ်ဦးစီးချုပ်မာဝီကပြောပါဗျ။ကရနီလိုမျိုးကိုပြနိုင်လိုက်လို့ရှိရင်ခြားနေရာတွေပါတန့်သွားနိုင်တယ်၊ငြိမ်သွားနိုင်တယ်ဆိုရဲဟာလည်းရှိကောင်းရှိနိုင်တော့ဗောလေနော်။ဆိုတော့တိတ်တိတ်လေးပဲပြည်နယ်တိတ်တိတ်လေးလူကြီးနေနေလေးရတော့မှဒါတို့အများကြီးခုခံကာကွယ်နိုင်တယ်ဆိုရင်ခြားနေရာတွေကဘလောက်ဆိုရဲဟာမျိုးဒါတို့ဟိုရိတ်စားမိတဲ့အတွက်ကြောင့်မလို့လေဒါစံပြအနေနဲ့ပြပြမယ်ဖြတ်ပြမယ်တက်ပြမယ်ဆိုတဲ့ဟာမျိုးကိုလုပ်နေတဲ့ပုံမျိုးရှိတယ်လို့တော့ကျွန်တော်တို့သုံးသပ်ပါတယ်။လက်ရှိကရနီပြည်နယ်ထဲမှာစစ်ကောင်စီတပ်နဲ့ကရနီတော်လှန်ရေးပူးပေါင်းတပ်တို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ကမြေပြင်ထိုးစစ်ဆင်တိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေကိုပြင်းပြင်းထန်ထန်လုပ်ဆောင်နေတယ်လို့ဆိုပါတယ်။မြေပြင်ထိုးစစ်ဆင်တိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေအပြင်လေကြောင်းပစ်ခတ်မှုတွေကိုလည်းရက်သားပြည့်မဲ့စစ်ရေးပြည့်မဲ့မခွဲခြားပဲလှုပ်ဆောင်နေတယ်လို့ KNDF ဒုစစ်ဦးစီးချုပ်ကဆက်ပြောပါဗျာ။တို့ထင်ကျင်းတဲ့အခြေအနေနဲ့အမျိုးတွေဒီဒါရက်သားပြည်သူလူထုတွေနေတဲ့နေရာတွေဆစ်ဆောင်နေနေတဲ့နေရာတွေပဲဖြစ်ခဲ့ပါလေနော်။ဟိုတနည်းအောင်ဆိုလဲဒါ UR ရဲ့ဘောလုံးကွင်းထဲကိုချေချတဲ့ဟာမျိုးပါလေနော်။ဆိုရဲအခြေအနေတွေရှိတယ်။ကျေးရွာမှာရှိတဲ့စောက်အုံတွေ၊ကျောင်းတွေပြတ်သွားတာမျိုးတွေရှိတယ်ပါလေနော်။ဆိုတော့အဲ့လိုမျိုးတွေတော့ကျွန်တော်တို့လက်ရှိမှာရှိနေပါတယ်။လက်ရှိစစ်ကောင်စီတပ်ကကရနီပြည်နယ်ကိုအင်အားအလုံးကြီးနဲ့ထိုးစစ်ဆင်တိုက်ခိုက်တဲ့အတွက်ကရနီပြည်နယ်တစ်ခုလုံးမှာတိုက်ပွဲပြင်းထန်နေတယ်လို့ KNDF ကဆိုပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ကရနီပြည်နယ်ထဲမှာစစ်တပ်နဲ့ကရနီလက်နက်ကိုင်တော်လှန်ရေးအင်အားစုတွေကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားလာခဲ့ပြီးတော်လှန်ရေးအင်အားစုတွေကစစ်ကောင်စီရဲ့တပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်လာနိုင်ခဲ့ပါတယ်တော်လည်းအင်အားစုတွေကတင်ပိုက်ထားတဲ့တက်စကန်တွေကိုပြန်လည်ရယူနိုင်ဖို့အတွက်စစ်ကောင်စီတပ်ကကရနီပြည်နယ်ကိုအင်အားအလုံးရင်တုံးပြီးထိုးစစ်ဆင်တိုက်ခိုက်နေသလိုလေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေကိုလည်းအရင်နှစ်တွေထက်2023ခုနှစ်မှာပိုပြီးလှုပ်ဆောင်လာတယ်လို့ KNDF ကပြောပါတယ်စစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KAI တို့အကြားစစ်ရေးတင်းမာမှုတွေဆက်ရှိနေပြီးစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်လာမှုတွေကြောင့်လည်းတိုက်ပွဲဆက်လက်ပြင်းထန်လာနိုင်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KAI ကပြောပါတယ်။မြေပြင်ကအခြေအနေတွေကိုတော့နူးနူးကတင်ဆက်ပေးထားပါတယ်။ကချင်ပြည်နယ်ထဲမှာတော့မစ်တနာပမော်လန်တရှောင်းနဲ့ဖကမြူနယ်တွေဘက်မှာစစ်တပ်နဲ့ KAI တို့ကြားတိုက်ပွဲတွေဖြစ်ပြီးစစ်ရဲတင်မာနေတာဟာလက်အနည်းငယ်ကြာလာပြီးဖြစ်ပါတယ်။စစ်ရဲတင်မာမှုတွေနဲ့အတူစစ်ကောင်စီတပ်ကလည်းကချင်ပြည်နယ်ချေကိုစစ်တောင်းချုပ်ဝင်ရောက်လာတာတွေရှိနေတယ်လို့ KAI ကဆိုပါတယ်။ကချင်ပြည်နယ်ချင်းစစ်ကောင်စီရဲ့စစ်တောင်းချုပ်ဝင်ရောက်လာတဲ့အခြေအနေနဲ့ပတ်သက်ပြီးကချင်လူလတ်ရဲ့အဖွဲ့ KIO တည်င်းနဲ့ပြန်ကြားရေးတာဝန်ခံဘူမိုဂျီနိုဘူကအခုလိုပြောပါရယ်စစ်ကောင်စီဘက်ကနဲ့စစ်တောင်းထူးလာတာကတော့ကျွန်တော်တို့ဒီလေစာပတ်ဝန်းကျင်ပေါ့ဒီနမ်ဆာညာနာမှာကတော့ဘမော်ဘက်ကနဲ့ထူးလာတဲ့စစ်တောင်းအဖွဲ့တရားတော့ဒီလာလာလေလောက်ပေါ့စစ်ကမရလာမသိဘူး
ตีอาโจเล่าก็รอไอ้ที่ขายยาตองดูเนาะผมเรียกตองดูไปก็ตัวเยาว์ตัวนี้อ่ะไปเดียวรอเดี๋ยวนี้เนี่ยจะไปที่ไหนมิชินาเบก้าเนี่ยก็รอสิจังเนี่ยมิชิวหรือว่าหัวตบันเนี่ยดูบารูตัวคันเทปุเนี่ยมาไปตัวเยาว์เนี่ยละจะรู้ดีน้ำสัญญาลูกในจับปุ่นจินเป็ดตัวก็รอตัวมันเยาว์เนาะตัวมันโตบุ สิ่งสิ่งจะก็คือสิ่งที่วิญญาณเรื่องจะนับเป็นนักการเพื่อสิ่งจะสิ่งที่มันเป็นไต่เบลเป็นท่านสวัสดิ์สิ่งที่พลานั่งเดือดลูกปูมุจินโนบัวสับโยบารีแต่เบลสับพิมพ์มาสับพิมพ์มาอ๋อกูรอโอ้น้ำสัญญาองค์จักรขันเนี่ยที่รู้ทุกท่านที่จ้องเดียร์รอน้ำดีองค์จักรขันเป็กกูมันรู้ว่าไม่ยากนะกูเลยที่มองดูรอที่รู้แล้วบุญองค์จุ๊ซามา เราแต่เวลาเราปินทันนานในชีเดียวคนเดียวรู้แต่เวลาเราปูว่าปินทันนานในเดสเซฟิบุชีเดสี่เอ็ดมาโมรีเนจูสกังสิตจักกะเกียร์ตัสคันดูทุสิสินตะไคเนราชิดลูเกียร์เอกาเลสกังสิตใจสคันดูโกตั้งเป็นทุสิสินตะไคเนเรจูแต่เป็นปินทันเดียลูสุบารีบิเคเรียบันจุนยาเลสุนบราบุมิจินาจามาชีเรสกังสิตใจตะดาวุตัสคังโก เกี่ยวกับวิญญาณจะใครเข็บไปแล้วนักเขียนดูเลยเต็มเสียมีเรื่องลูกปูมุจิโนบัวเปียวไปเลยสุดท้ายแล้วจุ๊มาสกังสิตันเนี่ยเกี่ยวกับจะแต่เป็นจริงเปล่าเสียใจจะมันเนี่ยพี่บอกเข็บไปแต่เป็นไรมาสกังสิตจะก็เลยจำเป็นคำมูรีกูอาจจะได้มาต้องเปียวเข็บเรื่องเกี่ยวกับสุบารีแต่เป็นเมลิชิมาโรเลยจะอันนี้ทำไมมาแต่เป็นพี่บอกรำชีไปยัดตันเนี่ยฮะต้องเลี้ยงเราชีไปเรื่องเกี่ยวกับเปียวไป အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာဆောင်းမြေ့ကြည့်ရှုချက်ဖို့တိုက်တွန်းရင်ဒီအပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။